အားလုံးပဲမင်္ဂလာပါ Kun's Blogs ကနေပြန်လည်ကြိုဆိုလိုက်ပါရယ်ခင်ဗျာဒီနေ့ဗီဒီယိုလေးကတော့အခုအမြင်တွေ့နေရတဲ့ဒီချွဲပြောင်လေးတပွင့်ကိုကျွန်တော်ရောင်းပေးတဲ့ဗီဒီယိုလေးဖြစ်ပါတယ်ဒီကြားထဲမှာကျွန်တော်ဗီဒီယိုမတင်ဖြစ်ဘူးပေါ့နော်ကျွန်တော်နေရောက်နေရတောင်ကြီးဘက်ရွာရောက်နေတာနဲ့ဗီဒီယိုမလုပ်ဖြစ်ဘူးပေါ့နော်အခုမှပြန်ပြီးတော့လုပ်ဖြစ်တာပါအဲ့တော့ဒီနေ့ဒီကြောက်လေးတပွင့်ပါနော်သူ့ရဲ့အသားရမ်းအနေနဲ့ဆိုကျွန်တော်တို့6ခွဲဝန်းကျင်လောက်ရှိတယ်အသားနည်းနည်းလေးဖွေးသွားတယ်ပေါ့နော်ချွဲပြောင်လေးပဲပေါ့နော်အဲ့တော့ကလတ်ချင်အနေနဲ့ဆိုရင်တော့3ကလတ်ကျော်ကျော်လောက်ရှိမယ်ထင်ပါတယ်အဲ့တော့ဒါလေးကိုကျွန်တော်ရဲ့အတိအာပေါ့နော်သူကကျွန်တော်လာပြီးတော့ရောင်းခိုင်းတာပေါ့နော်ရောင်းခိုင်းတော့ကျွန်တော်ကလည်းသူ့ရဲ့ရှိမှာပဲအကုန်တယ်တယောက်ကသူကကြိုက်တယ်တဲ့သူဘယ်လောက်နဲ့ရောင်းပေးမှလဲဆိုတော့ကျွန်တော်တို့ကဘက်ကသူကဈေးစပေးတာပေါ့နော်3000နဲ့4000နဲ့5000အထိပေးတဲ့အခါကျတော့ပိုင်ရှင်ကလည်းပေးမှရှိတော့ပိုင်ရှင်ကျွန်တော်အမေးတယ်ပေါ့နော်5000ဘယ်လိုလဲကိုက်လာရလားပေါ့နော်သူကလည်းပတ်စံတော်တော်လိုနေရပေါ့နော်ပိုင်ရှင်လိုတဲ့အခါကျတော့5000မစိုးပါဘူးတဲ့အချင်းချင်းနဲ့ပဲဆိုတော့5000နဲ့ရောင်းပေးလိုက်မယ်ဆိုပြီးတော့ဒီချောကလေးတပွင့်ကိုအဲ့ဒီအတိကိုပဲပေါ့နော်5000နဲ့ကျွန်တော်ရောင်းပေးလိုက်တယ်ရောင်းပေးတော့ကျွန်တော်ဟိုပွဲခန့်အပြင်ပေါ့နော်တကယ်တကယ်ဆိုရင်တော့ပွဲခ2500ပဲရအောင်ပါ။သူကကျွန်တော်ကို1000ပေးပါတယ်။အဲ့တော့5000နဲ့ရောင်းပေးတယ်။ကျွန်တော်ကို1000ပေးတယ်ပေါ့နော်။ဆိုတော့ဒီနေ့ဒီဗီဒီယိုလေးကိုကြည့်ရှုပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြပါစို့ခင်ဗျာ။အားလုံးပဲတတပါ။ဘိုင်ဘိုင်ပါ။